ကျွန်တော်ခုဒီဗီဒီယိုမှာ English Grammar တက်ဖို့အဓိကအချက်၅ချက်ထဲမှာတစ်ချက်ပါဝင်ဖြစ်တဲ့ phrase ရဲ့အကြောင်းကိုကျွန်တော်မျှပြမှာဖြစ်ပါတယ်ကျွန်တော်အခုတော့English Grammar နဲ့ပတ်သက်တဲ့သင်ခန်းစာတွေကိုစတိုက်မျှပေးနေမှာဖြစ်ပါတယ်ဒီဗီဒီယိုမှာ phrase အကြောင်းမျှပြီးတော့နောက်လာမယ့်ဗီဒီယိုမှာတော့ clause အကြောင်းကိုကျွန်တော်မျှပေးမှာဖြစ်ပါတယ် so ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားခြင်းအပြင်ဒါကျွန်တော်ရဲ့တင်တဲ့ဗီဒီယိုတွေကိုစတိုက်ကြည့်နိုင်ပြီးတော့ကျွန်တော်ရဲ့ဒီ grammar နဲ့ပတ်သက်တဲ့သင်ခန်းစာတွေကိုစတိုက်လေ့လာနိုင်မှာဖြစ်ပါတယ် so if you are ready let's go ဟုတ်ပြီကျွန်တော်တို့ phrase အကြောင်းကိုကျွန်တော်တို့ရှင်းပြပေးမယ်เนาะ phrase ဆိုတာမြန်မာလိုဘာသာပြန်ရင်ဘယ်လိုခေါ်လဲဆိုရင်စကားစုလို့ခေါ်ရယ်เนาะကျွန်တော်တို့စကားစုဆိုတာစကားလုံးနှလုံးဒါမှမဟုတ်နှလုံးနဲ့ပါတဲ့စကားတွေကိုစုထားတဲ့ဟာတွေကိုခေါ်တာเนาะအဲ့ဒါကိုစကားစုလို့ခေါ်တာเนาะဟုတ်ပြီကျွန်တော်တို့ phrase မှာလည်းအဓိကအဖြစ် phrase ၅မျိုးရှိရယ်เนาะအဲ့ phrase ၅မျိုးကဘာတွေလဲဆိုရင် noun phrase verb phrase adjective phrase adverb phrase ပြီးတော့ prepositional phrase ပြီးတော့ phrase ၅မျိုးရှိရယ်เนาะဟုတ်ပြီအဲ့ဒီ phrase ၅မျိုးကိုကျွန်တော်တစ်ခုချင်းစီထပ်ပြီးတော့ရှင်းပြပေးမယ်เนาะအရင်ဆုံး phrase ကဘာလဲဆိုရင် noun phrase ဆိုတာအဲ့ဒီစကားလုံးနှလုံးဒါမှမဟုတ်နှလုံးနဲ့ပို့တဲ့စကားစုထဲမှာအဲ့ဒီစကားလုံးတွေအားလုံးက noun ကိုပဲအထူးပြုထားတဲ့စကားစုကိုကျွန်တော်တို့ noun phrase လို့ခေါ်ရနော်ဥပမာကျွန်တော်တို့ the rich man ဆိုရင်အဲ့ဒီစကားစုထဲမှာသူကချမ်းသာတဲ့လူကြီးဆိုတော့အဲ့ဒီစကားလုံးတွေအားလုံးကဒီ noun ဖြစ်တဲ့ man ကိုအထူးပြုထားလို့မို့အဲ့ဒီစကားစုကို noun phrase လို့ခေါ်ရနော် the rich man ချမ်းသာတဲ့လူကြီးနောက်ထပ် noun phrase ကဘာလဲဆိုရင် a very beautiful car a very beautiful car အရန်လှပတဲ့ကားဆိုရင်ဒီစကားစုကဘယ်ရောက်ထူးပြထားလဲဆိုရင်အရန်လှပတဲ့ကားဆိုတော့ကျွန်တော်တို့ noun ဖြစ်တဲ့ကားကိုထူးပြထားလို့မို့ a very beautiful car ကကျွန်တော်တို့ noun phrase ဖြစ်တယ်เนาะကျွန်တော်တို့ noun phrase ကိုကျွန်တော်တို့စာကြောင်းထဲမှာသုံးကြည့်မယ်ပြီးရင်စာကြောင်းထဲမှာရှာကြည့်မယ်เนาะဥပမာကျွန်တော်တို့ခုနကဥပမာ noun phrase တွေပဲသုံးကြည့်အောင်เนาะဘယ်လိုသုံးမလဲဆိုရင် the rich man bought a very beautiful car ချမ်းသာတဲ့လူကြီးကရမ်းလှတဲ့ကားကိုဝယ်ခဲ့တယ်ဒီစာကြောင်းမှာဆိုရင်ဒီ phrase က noun phrase နှမျိုးရှိရเนาะthe rich man and a very beautiful car ဆိုပြီးတော့ noun phrase နှမျိုးရှိရเนาะပြီးတော့ noun phrase ဥပမာတစ်ခုကိုထပ်ပြမယ်เนาะyour house ဆိုရင်လည်းဒါ noun phrase ပဲเนาะပြီးရင် my brother ဆိုရင်လည်းအဲ့ဒါ noun phrase ပဲเนาะအဲ့ဒီလိုကျွန်တော်တို့စကားလုံးနှလုံးဒါမှမဟုတ်နှလုံးနဲ့ပါတဲ့စကားလုံးတွေက noun ကိုပဲအထူးပြုထားရဆိုရင်အဲ့ဒီစကားစုက noun phrase လို့ခေါ်ရเนาะဟုတ်ပြီကျွန်တော်ဥပမာတစ်ခုထပ်ပြမယ်เนาะI like your hairstyle ဒီစကြောင်းမှာ noun phrase ကဘာလဲဆိုတော့ကျွန်တော်ပြမရတော့ဘူးเนาะအဲ့ဒီ noun phrase ကဘာလဲဆိုတာကိုအောက်ကကွန်မန့်မှာရေးခဲ့เนาะအိမ်စာအနေနဲ့အောက်ကကွန်မန့်မှာဒီ I like your hairstyle ဆိုတဲ့စကြောင်းမှာဘယ်က noun phrase လဲဆိုတာကိုအောက်ကကွန်မန့်မှာရေးခဲ့เนาะဟုတ်ပြီ noun phrase ကြောင်းပြီးပြီဆိုတော့ကျွန်တော်ထပ်ပြီးတော့နောက်တစ်မျိုးဖြစ်တဲ့ verb phrase အကြောင်းကိုထပ်ပြီးတော့ပြပေးမယ်เนาะ verb phrase ကဘာလဲဆိုရင်အဲ့ဒီ verb phrase ထဲမှာဘာတွေပါလဲဆိုရင်သူကအကူကရိယာနဲ့အဓိကကရိယာဆိုပြီးတော့ကရိယာနှစ်မျိုးပေါင်းထားတဲ့စကားစုကိုကရိယာစကားစု verb phrase လို့ခေါ်တယ်เนาะကျွန်တော်တို့အခုကရိယာတွေဘာတွေလဲဆိုရင်ကဲကွတ်ရှန်ရွှေမေပိုင်မတ်အကူကရိယာတွေအများကြီးရယ်เนาะအဲ့ဒီအကူကရိယာရဲ့ကျွန်တော်တို့ပြီးတော့အဓိကကရိယာကို touch see ပြီးတော့အဓိကကရိယာအများရှိရယ်เนาะအဲ့ဒီကရိယာတွေအကြောင်းကိုလည်းကျွန်တော်ညှောက်ပေးတာရှင်เนาะအဲ့ဒီဗီဒီယိုကိုမကြည့်ရသေးရင်အောက်က comment မှာကျွန်တော် link တောင်းလို့ရအောင်เนาะအဲ့ဒီအောက်က comment မှာ link တောင်းရင်ကျွန်တော် link ချပေးမယ်เนาะအဲ့ဒီ verb phrase ကအဲ့ဒီအကူကရိယာနဲ့အဓိကကရိယာကိုနှစ်ခုပေါင်းထားတဲ့ကရိယာစကားစုကို verb phrase လို့ခေါ်တယ်ဟုတ်ပြီဥပမာဘယ်လိုလဲဆိုရင် where see ဆိုရင်ဒါဝယ်ကအကူကရိယာ C ကအဓိကကရိယာအဲ့ဒီအကူကရိယာနဲ့အဓိကကရိယာနှစ်ခုပေါင်းထားတဲ့အတွက်အဲ့ဒီ where C က
verb phrase ဖြစ်တယ်နော် I will see you tomorrow I will see you tomorrow ငါမင်းကိုမနေ့ပြန်မှာတွေ့မယ် I will see you tomorrow ငါမင်းကိုမနေ့ပြန်မှာတွေ့မယ်အဲ့ဆက်ကြမှာဆိုရင် will see က verb phrase ဖြစ်တယ်နော်ပြီးရင် I am learning English I'm learning English I am learning English ဒီဆက်ကြမှာဆိုရင်ကျွန်တော်ကအင်္ဂလိပ်စာသင်နေတယ်ကျွန်တော်ကအင်္ဂလိပ်စာလေ့လာနေတယ်ဟုတ်ပြီဒီဆက်ကြမှာဆိုရင် verb phrase ကဘာလဲဆိုရင်စဉ်းစားလို့ရလားဒီဆက်ကြမှာ verb phrase ကဘာလဲဆိုရင် I'm learning ဆိုတာကျွန်တော်တို့ verb phrase ဖြစ်တယ်เนาะဘာလို့လဲဆိုတော့ am ကဒီဆက်ကြမှာအကုကရိယာ learning ကအဓိကကရိယာအဲ့ဒီအကုကရိယာနဲ့အဓိကကရိယာပေါင်းထားတဲ့စကားစုကိုကျွန်တော်တို့ verb phrase လို့ခေါ်တယ်เนาะကရိယာစကားစု verb phrase လို့ခေါ်တယ်ဟုတ်ပြီပြီးရင် I will help you with your English I will help you with your English ငါမင်းကိုအင်္ဂလိပ်စကားနဲ့ပတ်သက်ပြီးတော့အကူအညီပေးမယ်ကျွန်တော်ဒီစာကြောင်းမှာ verb phrase ကဘာလဲရှာလို့ရကြလား verb phrase ကဘာလဲဆိုတော့ဒါအင်စာနေနဲ့အောက်က comment မှာရေးထားရယ်နော်လွယ်ပါတယ်နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ verb phrase အကြောင်းကိုရှင်းပြီးကျွန်တော်အများကြီးတော့ရှင်းမပြတော့အများကြီးရှင်းပြရင်ဗီဒီယိုကတအားရှည်သွားရင်သိမကြည့်ကြဘူးလေဗီဒီယိုမိနစ်တွေရှည်တယ်ကြည့်ပြီးတော့ဗီဒီယိုကအရှည်ကြီးပဲကြည့်တော့ဆိုပြီးတော့ကြော်သားမှာဆိုတော့တအားရှည်သွားမှကြောက်လို့အားလုံးတော့အများကြီးတော့ရှင်းမပြတော့ဘူးเนาะကျွန်တော်တို့နောက်တစ်ခုကဘာလဲဆိုတော့နောက်တစ်ခုက adjective phrase ကြောင်းရှင်းပြမယ်เนาะ adjective phrase ကဘာလဲဆိုတော့ကျွန်တော်တို့ adjective phrase ကြောင်းကိုရှင်းမပြခင် adjective ကဘာလဲဆိုတော့အရင်ရှင်းပြမယ်เนาะadjective ကဘာလဲဆိုတော့သိပြီးသားလည်းဖြစ်မှာပါ adjective ဆိုတာဘာလဲnounကိုအထူးပြုတဲ့စကားလုံးကို adjective လို့ခေါ်တယ်เนาะအဲ့ဒါကြောင့်မလို့ကျွန်တော်တို့ noun ကိုအထူးပြုတဲ့စကားစုကိုဘာလို့ခေါ်မလဲ adjective phrase လို့ခေါ်မယ်เนาะ adjective phrase ဆိုတာဘာလဲ noun ကိုအထူးပြုတဲ့စကားစုကို adjective phrase လို့ခေါ်တယ်เนาะဟုတ်ပြီเนาะရှင်းပြီเนาะဥပမာကျွန်တော်တို့ the weather is very hot outside the weather is very hot outside ရာသီဥတုကအပြင်မှာအရမ်းပူတယ်ဟုတ်ပြီကျွန်တော်တို့ဒီစာကြောင်းမှာ adjective phrase ကိုရှာကြည့်အောင်เนาะကျွန်တော်ပြောခဲ့တယ်เนาะ noun ကိုအထူးပြုတဲ့စကားစုကို adjective phrase လို့ခေါ်ရဆိုတော့ဒီစာကြောင်းမှာ noun ကိုအထူးပြုတဲ့စကားစုကဘာလဲဆိုတော့လက်ရှာကြည့်မယ်เนาะဘာလဲတွေ့ပြီလားဟုတ်ပြီ very hot ဆိုတာ adjective phrase ဖြစ်တယ်เนาะဘာလို့လဲဆိုတော့ရှေ့က the weather ရာသီဥတုဆိုတဲ့ noun ကိုအထူးပြုထားတဲ့အတွက်ရာသီဥတုကဘလို့ဟိုလိုဖြစ်တယ်ဒီလိုဖြစ်တယ်ဆိုတာကိုဖော်ပြထားတဲ့စကားစုဖြစ်တဲ့အတွက် very hot က adjective phrase ဖြစ်တယ်เนาะပြီးတော့ it is very dangerous to go outside in Myanmar it is very dangerous to go outside in Myanmar မြန်မာနိုင်ငံမှာအပြင်သွားဖို့အရန်အန္တရာယ်များတယ်ဒီစာကြောင်းမှာလည်းကျွန်တော်တို့ adjective phrase ကိုရှာကြည့်အောင်เนาะဒီစာကြောင်းမှာ noun ကိုအထူးပြုတဲ့စကားစုကဘာလဲဆိုရင်ဒါ very dangerous က noun ကိုအထူးပြုတဲ့စကားလုံးဖြစ်တယ်เนาะဘာကိုထူးပြတာလဲဆိုရင် to go outside in Myanmar မြန်မာပြည်မှာအပြင်သွားတာအနေများတယ်ဆိုတာကိုအထူးပြုထားတဲ့ဒီစကားစုကဘာလဲဆိုတော့ very dangerous အားကြောင့်မလို့ကျွန်တော်တို့ very dangerous က adjective phrase ဖြစ်တယ်เนาะပြီးရင်နောက်တစ်ကြောင်းက the prices are very high the prices are very high ဈေးတွေကအရန်မြင့်နေတယ်ဈေးတွေအရန်ကြီးနေတယ်ဒီစကားမှာဆိုရင်ကျွန်တော်တို့ adjective phrase ကဘာလဲဆိုရင် adjective phrase ကဘာလဲဆိုတော့အောက်က comment မှာရေးထားရယ်เนาะအဲ့ဒါအင်စာနေနဲ့အောက်က comment မှာရေးထားရယ်เนาะ adjective phrase ကဘာလဲဟုတ်ပြီเนาะရေးထားရယ်เนาะနောက်တစ်ခုကကျွန်တော်တို့ဘာကြောင့်ရှင်းပြမလဲဆိုရင် adverb phrase အကြောင်းရှင်းပြမယ်เนาะ adverb phrase အကြောင်းကိုရှင်းမပြခင်ကျွန်တော်တို့ adverb ဆိုတာဘာလဲဆိုတာကိုရှင်းပြခြင်းတယ်เนาะကျွန်တော်အရင် H part of speech မှာလည်းရှင်းပြပြီးဖြစ်တယ်အဲ့ဒီဗီဒီယိုလည်းကျွန်တော် link ကိုမသိရင်အောက်က comment မှာလာပြီเนาะအောက်က comment မှာ link မသိရင်ကျွန်တော်ပြန်ပြောပြပေးမယ်เนาะဟုတ်ပြီကျွန်တော်တို့ adverb ဆိုတာဘာလဲဆိုရင် adverb ဆိုတာကျွန်တော်တို့ verb ကိုအထူးပြုတဲ့စကားလုံးကို adverb လို့ခေါ်တယ်เนาะကျွန်တော်တို့ verb ကိုအထူးပြုတဲ့စကားလုံးကိုဘာလို့ခေါ်လဲ adverb လို့ခေါ်တယ်ဟုတ်ပြီအဲ့ဒီလိုပဲကျွန်တော်တို့ verb ကိုအထူးပြုတဲ့စကားစုကိုကျွန်တော်တို့ adverb phrase လို့ခေါ်တယ်เนาะဟုတ်ပြီကျွန်တော်တို့ဥပမာစာကြောင်းလေးနဲ့အတူတူလေ့လာကြည့်အောင် She is doing homework very well ဒီစာကြောင်းမှာဆိုရင်
adverb phrase က adverb phrase ကဘာလဲဆိုရင် very well ဆိုတာက adverb phrase ဘာလို့လဲဆိုတော့ကျွန်တော်တို့ is doing သူမဘယ်လိုလုပ်နေရဆိုတော့သူမလုပ်နေတယ် she's doing homework သူမအိမ်စာလုပ်နေတယ်သူက is doing ကိုသူမအိမ်စာဘယ်လိုလုပ်နေရဆိုတော့ verb ကိုအထူးပြုတဲ့အတွက်ကျွန်တော်တို့ very well က adverb phrase ဖြစ်တယ်เนาะ she is doing homework very well သူမအိမ်စာကိုကောင်းကောင်းလုပ်နေတယ်ဟုတ်ပြီပြီးတော့နောက်တစ်ကြောင်းကဘာလဲဆိုရင် I miss you so much I miss you so much ငါမင်းကိုအရန်လွမ်းတယ်ဟုတ်ပြီဒီစားရမှာဆိုရင် adverb phrase ကဘာလဲဆိုရင်ကျွန်တော်တို့ so much ဆိုတာက adverb phrase ဖြစ်တယ်ဘာလို့လဲဆိုတော့သူက miss ဆိုတဲ့ကတိယာကိုအထူးပြသူကဘလို့လွမ်းနေအများကြီးလွမ်းလာလားနည်းနည်းလွမ်းလာလားအဲ့လိုဒီ miss ဆိုတဲ့ပြုလုပ်ခြင်း verb ကိုအထူးပြတဲ့အတွက်သူက so much က verb ကိုအထူးပြတဲ့အတွက် adverb phrase ဖြစ်ပါတယ်เนาะနောက်တော့ဥပမာတစ်ကြောင်းတစ်ခုပြပြမယ်เนาะ I don't eat anything in the morning I don't eat anything in the morning ကျွန်တော်မနက်မှာဘာမှမစားဘူးဟုတ်ပြီဒီစကြောင်းမှာလဲ adverb phrase ရှိရเนาะ adverb phrase ကဘာလဲဆိုတော့အကကွန်မှာအင်္စာအနေနဲ့လောက်တာပါเนาะမသိရင်လဲဒီဘာလဲဆိုတာကိုကျွန်တော်အောက်ကကွန်မှာမေးလို့ရတယ်เนาะဒီကြောင်းမှာ adverb phrase ရှိတယ်ဟုတ်ပြီကျွန်တော်တို့ adverb phrase ကြောင်းရှင်းပြပြီးရင်ကျွန်တော်နောက်ဆုံးအနေနဲ့ဘာရှိလဲနောက်ဆုံးအနေနဲ့က prepositional phrase ဆိုတာဘာလဲဆိုတာကိုဆက်ပြီးတော့ရှင်းပြမယ်เนาะ prepositional phrase ဆိုတာဘာလဲဆိုတာရှင်းပြရင်ကျွန်တော်တို့ preposition ဆိုတာဘာလဲဆိုတာကိုရှင်းပြမယ်เนาะ preposition ဆိုတာဘာလဲဆိုတော့ in at on to အဲ့ဒီလိုဟာတွေကို preposition လို့ခေါ်တယ်เนาะ preposition ဆိုတာကျွန်တော်တို့စကားလုံးတစ်လုံးနဲ့တစ်လုံးကိုဆက်ပြီးတဲ့စကားလုံးတွေကို preposition လို့ခေါ်တယ်เนาะ prepositional phrase ဆိုတာ preposition နဲ့စတဲ့ phrase ကို preposition နဲ့စတဲ့ phrase ကိုကျွန်တော်တို့ prepositional phrase လို့ခေါ်တယ်เนาะအဲ့ဒါဘာလဲဆိုရင်ဥပမာ we are on the way to Yangon we are on the way to Yangon ကျွန်တော်တို့ကရန်ကုန်မှာသွားတဲ့လမ်းမှာပါအဲ့တော့ဒီစကြောင်းမှာ preposition နဲ့စတဲ့ prepositional phrase ကဘာလဲဆိုရင်သူက on the way ဆိုတာ prepositional phrase ဖြစ်တယ်ဘာလို့လဲဆိုတော့ on ဆိုတဲ့ preposition နဲ့စလို့မို့ဒီ on the way ဆိုတဲ့စကားလုံးက prepositional phrase ဖြစ်ပါတယ်เนาะဟုတ်ပြီနောက်ထပ်ဥပမာစကြောင်းကဘာလဲဆိုရင် the wine in the car is very rich the wine in the car is very rich ကားထဲမှာရှိတဲ့ကောင်ကလေးကအရန်ချမ်းသာတယ်ဟုတ်ပြီဒီစကြောင်းမှာဆိုရင် prepositional phrase ကဘာလဲဆိုရင် the in the car က prepositional phrase ဖြစ်တယ်เนาะဘာလို့လဲဆိုတော့ in ဆိုတဲ့ preposition နဲ့စတဲ့အတွက် in the car ဆိုတဲ့စကားစုက prepositional phrase ဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်တို့နောက်တစ်ကြောင်းက the girl in the pink dress is my sister the girl in the pink dress is my sister ဒီစကားမှာဆိုရင် prepositional phrase ကဘာလဲဆိုရင်အဲ့ဒါအိမ်သားเนาะအကကွန်မှာရေးခဲ့เนาะအဲ့ဒါတော့သိမယ်ထင်ပါတယ် so ကျွန်တော် phrase 5မျိုးလုံးပြပြပြီးဆိုတော့ညီလေးညီမလေးတွေကြည်တာမောတော့ပြီထင်တယ်ကျွန်တော်လည်းရှင်းပြတာမောပါပြီမောတော့မောပြီမဲ့ဒါပေမဲ့မမောဘူးเนาะဒါကိုညီလေးညီမငယ်တွေကိုမြန်မာနိုင်ငံညီလေးညီမတွေအင်္ဂလိပ်စကားနဲ့ပတ်သက်ပြီးတော့အခက်ရှိတာကိုကူညီပေးရတဲ့အတွက်ဒါကိုကမောတော့မောပြီမဲ့ဒါပေမဲ့မမောဘူးเนาะဟုတ်ပါပြီဒီဗီဒီယိုကတော့ဒီလောက်ပါပဲဒီတာထပ်ရှင်းပြတာအများကြီးတော့ရှိရပါတော့အကုန်လုံးရှင်းပြနေရင်ဗီဒီယိုအရင်ရှိတော့မှဖြစ်တဲ့အတွက်ဒီလောက်ပဲရှင်းပြပြီးတော့ဒီဗီဒီယိုကတော့ဒီလောက်ပဲရနာခြင်းနဲ့မသိရရှင်တော့ခုမှထပ်မေးလို့ရတယ်ပြီးတော့ like တွေ share တွေနဲ့လည်းလုပ်ပေးကြပါအားပေးကြပါဘာလို့လဲဆိုတော့ like တွေ share တွေများများလုပ်မှာဒီဗီဒီယိုကိုဒီလိုအသုံးဝင်တဲ့ဗီဒီယိုတွေကိုတခြားလူတွေများများကြည့်နိုင်ပြီးတော့များဘုသူတာရတာပေါ့နော်အင်္ဂလိပ်စကားလေးလာတဲ့လူတွေအများကြီးဘုသူတာရပါပေါ့နော် so ထုံးတဲ့တိုင်းပဲ see you in the next video bye bye